နုံချိုရဲ့ best meet at မှာဆိုရင်တော့အမှုပညာရှင်ရဲ့ပြည်သက်တွေရဲ့ထူးထူးခြားခြားတွေ့ဆုံမှုတွေကိုပြန်လည်စူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟပ္ပီဝါမှာပန်းထောင်ချောက်ဇလန်တွေတဲ့ကအမှုပညာရှင်တွေနဲ့ပြည်သက်တွေရဲ့ surprise တွေ့ဆုံမှု Miss Universe မြန်မာ2023 Marathon နဲ့ပြည်သက်တွေရဲ့တွေ့ဆုံမှုကိုကျန်းတယောက်အစားအသောက်ဝင်ဆောင်မှုပေးရင်ပြည်သက်တွေနဲ့တွေ့ဆုံခဲ့တာတွေပြည်သက်တွေရဲ့အချစ်တွေနဲ့အားပေးမှုတွေကမျက်ရည်ကျတဲ့အထိဖြစ်ခဲ့ရတဲ့ Tyron နဲ့သူ့ရဲ့ပြည်သက်တွေရဲ့တွေ့ဆုံမှုတွေကိုပြန်လည်ခန်းစားတွေ့မြင်ရမှာဖြစ်ပါတယ်อะไรอย่างนี้จ้องไม่ยอมด้วยมาเลยมาเลยเฮ้ยจ้องไม่ยอมแล้วพอไม่ได้จ้องไหลก่อนแล้วเอ๊ะไม่ยอมหรอกตะบี้อันนี้จ้องไม่ยอมตะบี้อันนี้โอกาสจ้องหรอตะบี้ตะพงนี่อันนี้เตียวไอ้แค่เสร็จทาไปบ่าพงนี่อันนี้ไอ้แค่เสร็จทาทุบบ่าตะบี้จ้องจ้องหรอตะบี้ลงลงมาเลยตะมีเยอะนี่ครับมาเลยมาเลยลงลงมาเลยโอเคตะมีตะมีเหรอตะมีเหรอๆๆอ้าวอ้าวตะมีจ้องไหลจ้องအေးနော်အားကြီးချစ်စရာလေးနော်ဒီလောက်ထိစွန့်သွားပြီးတော့လာပါဘယ်ကျေးဇူးတင်ပါတယ်မမီလာဘူးညတော့တော့ကြည့်ခဲ့သေးတယ်ဟုတ်ကဲ့ဒီလိုတော့ပါလေဝင်တော့ပါလေဟုတ်ကဲ့ဟုတ်မထီးဘူးညာရုပ်ရည်ကြီးသွားတာအဲ့လိုယူတာဟာမထီးတော့ဘူးအော်လောက်ပါလားသမီးလောက်ပါလားညာကိုချောတယ်အော်ဟုတ်ကဲ့ဝမ်းသာတယ်ဟုတ်ကဲ့ဟုတ်ဟုတ်Do
တယ်သူတို့ကโอเคครับเจ๊สู้อ่ะโอเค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  We left Amara Book Group နဲ့အတူ surprise လုပ်ပေးခဲ့တဲ့ရင်းခွင်းလေးကိုတွေ့မြင်ရမှာဖြစ်ပါတယ်။ဟာဒီကိုယ်ကရှင်လေးကြောင့် Okay yeah right Amara Yeah no congratulations surprise တိုက်တာဖြစ်ပါတယ်။ကျွန်တော်ရဲ့ရေးချမ်းရဲ့ဥတော်ပြီးတော့အားကြောင့် We left Amara Group ပဲဖြစ်ပါတယ်။မလေးကသူကလာတာနော်အမရကိုပေးခဲ့လက်ဆောင်ဆိုတော့ကျွန်တော်ကဟိုကျွန်တော်ပေးရဟာတမန်တမ်းပြောတန်ဖိုးရဆိုအရင်တော့မကြည့်ပါဘူးဗာလေပထန်းစာဦးလေအမကျွန်တော်တို့ဆိုရင်သူကတော့ body beauty brain နဲ့ပြည့်စုံနေပြီဒါပေမဲ့လူတိုင်းမှာကံဆိုတာရှိရမမြင်ရတဲ့အရာပေါ့နော်ကျွန်တော်ကံနေနေတဲ့အချိန်မှာဖျားတရားလုံးမယ်အဲဆိုရင်ကံလေးကပြန်တက်လာရင်အမှန်တမ်းပြောကွာ Miss University ရဲ့ရလာနိုင်တဲ့ကိုကြိုးစားရင်ကြိုးစားသလောက်ပေါ့နော်။စင်ပေါ်မှာဆိုတော့နှက်ကြီးရယ်လေနှက်ကြီးရဲ့အတွက်ကြောင့်မလို့အမြဲတမ်းဖျားတရားလေးလုပ်ပေးဖို့အတွက်ကျွန်တော်တော့ပထမစာအုပ်လေးပေးပေးခဲ့ပါဗျာ။ Miss University မြန်မာပွဲပြိုင်တဲ့အချိန်မှာကျွန်တော်တောက်လျှောက်ကြည့်ဖြစ်တယ်ပေါ့နော်။အဲ့အချိန်မှာလည်းကျွန်တော်အလိုမျိုးအကုန်လုံးလည်းအားပေးပါတယ်။အဲ့အချိန်မှာလည်း Amara ကိုလည်းကျွန်တော်မစင်ရနေပြီးတော့ Amara ရေးဟိုဒီနေရာလေးဒီလိုလေးလုပ်ကြည့်ပါလားဟိုနေရာလေးဟိုလိုလေးလုပ်ကြည့်ပါလားဆိုပြီးအကြံပြုတာလေးလည်းရှိပါတယ်။အကယ်ဒမီရေရတော့စတည်တယ်ဒါပေမဲ့အဲ့လိုမျိုးမနည်းနည်းအေးတော့ညီမတိတ်ပြီးတော့ဟိုမှာဖြစ်ခဲ့ဘူးဒါပေမဲ့မစ်ပွဲရောက်တော့အမအေးတယ်ပြုလို့ရှိရင်ဖန်ရနေတော့လေအဲ့လိုမျိုးအမကိုချစ်တဲ့စိတ်ကဖြစ်လာတယ်အဲ့ခါကျတော့အမကိုဟိုဝင်းရံပေးတယ်ဟောရှိသဘောကြမှုကိုတရုတ်စာမင်းသားတွေလိုပိုင်ဆိုင်ထားတဲ့ကိုကြံတရားဒီနေ့မှာပရိသတ်တွေနဲ့တွေ့ဖို့ပြင်ဆင်နေပါပြီ။ဒါပါလေ။ဟောဆော့ဘူဘူဆိုင်တွေကိုဝင်ရောက်လာမယ်။စားသုံးသူတွေကိုကိုကြံတရားတနွှရှုအဖွဲ့သားတွေနဲ့တိုင်ပင်ပြီးဘယ်လို service တွေပေးသွားမှာလဲ။blog တွေကို creation နေနဲ့တခြားဖန်တီးပြီးတင်ဆက်ပေးနေတဲ့ကိုကြံတရားအစားအသောက်ဝန်ဆောင်မှုပေးတဲ့အပိုင်းမှာတိတ်ကိုတဘာဝကြနေပေမဲ့လို့သူတို့ရဲ့ fan တွေကတော့အမှတ်မိနေကြတဲ့အခါကိုကြံရဲ့ဒီမှာထိုင်ပါလားပါပါမရှိဘူးမတော့ fan တွေကိုထိုင်ပါဦးဟုတ်စားပါလိုက်လားစားပါလိုက်လာပါတခုစားပါဦးစားပါဦးတော့ဆယ်ထုတ်ပါဘာဘာညဆယ်ထုတ်ပါလို့ပြန်ဟုတ်ဟာโอเคโอเคခါထိုင်လို့ပြန်ထိုင်တော့ဟုတ်စက်ပါဟုတ်ရဲဘာကြိုက်ရဲ့ကျေးဇူးတင်ပါတယ်ပမာနေရတယ်မဆိုင်တာပါနေတာဟာအဝေးပဲအခုမှဒီတရားထွက်တာဒီတရားဖေးအောင်လုပ်တာအာဒုနာဘီဒုနာဘီညမပြန်အမညာမှာတော့ဒီဝေးပေါက်တယ်ဆိုတော့ပိုက်ကဘာဒီနေ့ကဘယ်လိုလုပ်ဖို့ပါလဲမသိဘူး။ဆိုင်ရဖောက်ဖြစ်နေတယ်။ဟုတ်။ဟုတ်။ကျန်တော့။အရင်ကဘူးမားနေရပါ။ဘူးမားပါဘူး။ဘူးမားနေရ။ဘယ်နိုင်ရသိမှာ။မထိုင်တော့မထိုင်တော့လား။အေးတိုက်ဘူးလို့ထိုင်ပါ။အေးလေးပါနေတော့ပါပါ။ရဲကျွန်တော်တိုက်ပါကျွန်တော်တိုက်ပါ။တိုက်ပါ။တော်ပါပြီ။ထိုင်ပါထိုင်再带到
ီရာလေးကောက်ပြန်ကျန်တိုက်ကြပါဦးကျန်ပြီပြီသူမနေပါလေဆိုတော့ကိုကျန်မယ်ဆိုတော့ဒီမှာကျွန်တော်နာမည်ကိုကောင်ဟုတ်ကိုကောင်ဒီမှာမန်နေဂျာမန်နေဂျာပြီရပြန်မနေဂျာသူမနေဂျာလေတော့တူနေမန်နေဂျာချောချောလေးတော့နေနေလားနေလားဆက်ကိုတော့မိုက်မဖြစ်ပါဘူးလပါပဲအစားတော့ဒီမဲ့တဲ့စားမှာပေါ့အဲ့တော့ပြန်ပါလိုက်ချင်တယ်မပါဘူးစားပလက်ဟိုကဘလို့တောက်ချင်လေချစ်ချင်လေးဒါချိုချိုလေးဒါချင်းချိုချိုချင်းအဲ့ဆိုကော်ဖီကော်ဖီတောက်ပလက်ကော်ဖီရခုနတောက်ကော်ဖီတောက်ပလက်ဒါအဲ့ဆိုတော့ဘလူးဘယ်ရီယိုဂတ်စမူသီးဒါလေးဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါတားမလိုက်ပြီနော်โอเคเลยอ่ะบะยาโดดีเกลีเปียงไล่ชื่อเสียอัจฉิยะติจิตาเลยโบอนิเลยย่อโอเคไป Thank you อ่ะชื่อเสียเลยมาไม่ไปอ่ะตะปุ๋นนี่ไปย้ายเลยดิตะปุ๋นนี่ไปย้ายไปมามาซะเลยดาวดาชิตะละซอกย่าดาชิโซซอกมาเนาะအမမလို့လည်းမသိဘူး။လန်လန်ချောင်းကြည့်နေတော့။မဝိုက်လာမယ်။ order အကုန်ရပြီ။ချောင်းကြည့်ရဆိုတော့ဒီ chain မျိုးလေးချောင်းကြည့်။တော်မြင်လိုက်ရ။ဘာလို့တပ်ပေါ်ရိုက်ပါ။ဟဲ့လေ။ဘာလို့တို့ရဲ့ချက်တယ်ဟုတ်ကဲ့ဒါကြိုးပြရအောင်ဖားလို့ပြရအောင်ဟုတ်ပမာမြင်ပွားတက်တော့အမွန်လာလားတော့ပြည့်ရတာလည်းရှိတယ်ဟုတ်ကိုကောင်းဆိုတော့ဟာဒီမှာဒီကျစ်တည်တယ်နင်ရုပ်စင်တာဖြစ်မယ်ကျစ်တည်နေတယ်ညခုံးဒါကျွန်တော်ညခုံးပါကိုကောင်းညခုံးပဲဒီဘလို့အန်တရတော့ကမားနေတယ်ကျွန်တော်တော့မားနေတယ်တော့ရောက်ကိုကျက်ကိုကျက်ကိုကျက်ဘယ်သူကိုကျက်ဘယ်သူဘယ်သူလူမားနေတယ်နဲ့ပမာအလားရိုက်မယ်ဆိုရိုက်လို့ရတယ်နော်ကိုကျန်တော့မဟုတ်ဒီနေ့ရောကိုကောင်ဘာတော့မမမမယ်လားဒီလိုကြာခုံမတိုင်လို့တည်းနဲ့ရမြင့်တယ်လို့ဖြစ်သွားအချက်ပါနဲ့လာပါအတူတော့ရတူတော့ရတယ်ခဏခဏတော့မလာဘူးကိုရပါလေတောက်တောက်ဒီจะเจอน้องไม่ตื่นเลยไม่ตื่นหรอกกูจะมาอ่ะอาจจะน่ะคงไม่ได้มาได้ๆเสียละอ่ะกูจะน่ะกูจะไม่หุบตู้เลยตู้ตู้ล่ะไม่รู้จะตู้ล่ะกูว่าเนี่ยหัวเนี่ยใช่ตู้ไปไว้ท่าไปอ่ะกูจะไม่รู้เลยမဟုတ်ပါဘူးလူမနေရဟုတ်ပါဘူးအဲ့ဒါမရှိဘူးအေးပါမမလည်းမသိတော့ဒီမှာလာအကုန်တော့များတယ်အကုန်ကောင်းနေဆက်လာလူမနေဘယ်သူနဲ့တူရလဲဟုတ်မှာပြီးတော့မှာတဲ့တဲ့ကိုပါလို့ပြန်နေတယ်တော့ဟုတ်လို့လားလူမနေမှာပါဘယ်လိုပါတူလဲဟုတ်လားဒီရပိုင်းအဲ့လိုမျိုးပဲကျွန်တော်ခဏခဏမှအကြိုက်ဘယ်လိုလဲဆိုလာမနေတော်တော်များမှအကြိုက်ကျွန်တော်နာမည်ကောင်းကိုကောင်းဒီမှာ FM နေနေကြဟုတ်တော်တော်တူတူပြတော့ကျွန်တော်လည်းသိချင်လို့လေးယောက်လောက်ရှိပြီကျွန်တော်ပြောတူလီမူလီတူလီမူလီ
တို့ဒီမိုလီဆိုတာ make up brand ကိုစမက်တေးလာဒီရမီလာဘာရမလိုက်ပေါ့တော်တူအဖွင့်နာကိုဒီတိုင်းပဲကျွန်တော်ဝိတာအယောင်ဆောင်အဲအဲ့လိုမျိုးဝိတာအယောင်ဆောင်ပြီးတော့လာဝိတာလာလုံးနေအော်ကိုကျက်ဟောပေးကတူလီမူလီရောက်တယ်အနီးပဲမှမီးသနိုးရှုပ်ဖက်တိုင်းနဲ့အတူကိုကျက်တို့ပူပေါင်းပြီးထူးထူးခြားခြားပြုလုပ်ခဲ့တဲ့ဒီဖန်မီတက်လေးရတော့တူလီမူလီကိုအားပေးတဲ့ပရိသတ်တွေအတွက်ရောကိုကျက်အတွက်ပါမင်းမရတဲ့အမှတ်တရကောင်းလေးတွေကိုအများကြီးရရှိသွားမယ်အခိုက်အတန့်လေးပါပဲအပိရပရိသတ်တီအများကြီးရရှိထားတဲ့ကိုကျန်ဟာရုပ်ရှင်တရုတ်ဆောင်တဦးဖြစ်လာဖို့တဲ့ရုပ်ရှင်ရိုက်ကူးရေးကိုကင်မရာနက်ွယ်ကဖန်တီးဖို့ဆရာထက်တန်မှုပို့သူတဦးပါတိုင်ရွန်ကတော့သနွန်းရှုရဲ့စတူဒီယိုထဲမှာသူ့ရဲ့ပရိသတ်တွေနဲ့တွေ့ဆုံခဲ့ပါတယ်ကိုစင်အောင်နဲ့အင်တာဗျူးနေစဉ်တိုင်ရွန်ရဲ့ဖန်တွေကဆာပရိုက်စ်လုပ်ဖို့ကြိုးပြီးစောင့်နေခဲ့ကြပါတယ်ကျွန်တော်အရန်စူးစားပြီးတော့အရန်ကျွန်တော်လူချင်းတဲ့နေရာလားကိုရောက်ခံပြီးမှကျွန်တော်အထပ်ပြီးတော့အလုပ်ခံရတယ်ပေါ့နော်ဆိုတော့ဒါဟုတ်ရင်တော့လုပ်ခဲ့တဲ့ကိစ္စတွေကဟိုအခုချိန်ဒီကိုကျွန်တော်နောက်မှာဖြစ်နေသေးတာပေါ့နော်ဆိုတော့အခါကျတော့ဟိုအဲ့လိုမျိုးထပ်မဖြစ်စေရတော့ဘူးလို့ပြည်သက်ကိုလည်းဂတိပေးခြင်းပါတယ်ကျွန်တော်လည်းအခုအကောင်းဆုံးကျွန်တော်စူးစမ်းနေတယ်ပို့ပြီးတော့အလုပ်တွေပို့ကောင်းတဲ့အလုပ်တွေရအောင်လို့ကျွန်တော်စူးစမ်းနေအခုလည်းတချင်းနေအများကြီးကျွန်တော်လှုပ်ထားတယ်ဖန်နေကြရယ်နော်ထားရောဘလောက်ထိသူ့ရဲ့ fan တွေကိုတအားချစ်ပြီးတော့သူဘလောက်ကြိုးစားနေလဲဆိုတာကို fan တွေလည်းကျင်းနေနှစ်သက်မယ်လို့ထင်ပါတယ်ဒီလို social media ထက်က haters တွေရဲ့အမုန်းစကားတွေကြားမှာညာပြလှဆိုတော့ကိုယ့်ရဲ့အတွင်းရေးဖောက်ချခံရမှုအပေါ်မှာဖြစ်ပျက်နေတဲ့ကြားထဲမှာ fan တွေရဲ့ချစ်ချင်းမြတ်တာနဲ့အနုပညာရှင်တယောက်ကလဲပြုံမတတ်ဘလောက်ထိကြိုးစားနေရတယ်လဲဆိုတော့ comment တစ်ခုမြင်လာတော့မှ तू ဒီလောက်ခံစားရဆိုလို့ရှင် तू တကယ်အခုများ fan တွေရဲ့စကားကိုနားနဲ့ဆက်ဆက်ကြားမယ်ဆိုလို့ရှင်ဘလို့ခံစားရမလဲဆိုတော့ meet at assistant နေပြီးတော့ခံစားကြင်ပါတယ်ကဲအားလုံးစကြည့်မယ်နော်တင်ချာလေးနားထောင်ပြီနော် Who you love now မသိငယ်ဘူးမတွေ့ဝေတော့ဘူးအောင်မြင်ဖို့ခွင့်ရရှိတယ်။ Thank you. အခုမှအောင်မြင်ဖို့ခွင့်ရတယ်အများကြီးရှိတယ်။ညီမတို့ဘယ်တော့မှလည်းအားနာစရာမလိုဘူး။အခုဘသူမှလည်းတိုက်ခိုက်လို့မရဘူး။အခုကအဲ့တော့တယောက်ဆိုပေမဲ့ညီမတို့မိသားစုဝင်တယောက်လိုပေါ့နော်။ညီမတို့ကိုစောက်ရှောက်တာဘသူမှဘလို့ပဲတိုက်ခိုက်ပေါ့နော်။ညီမတို့အပိရာကအကိုရဲ့အနုပညာကိုရဲ့အနုပညာကိုပဲအပိရာဖြစ်တဲ့အတွက်ကြောင့်မလို့ဘသူအားမလဲပေါ့နော်အခုဒီနေရာနေပြောက်ွယ်သွားအောင်လုံးလို့မရဘူးညီမတို့ဝီလက်တွေအကုန်လုံးကအခုနားမှာရှိတယ်ဆိုတော့အခုသိပြီသားပါအခုချစ်တယ်အကုန်လုံးကချစ်တယ်နော်ဘွားဟာကဲကဲပေါင်းများစွာစူကောင်းတွေနဲ့ကြုံရမယ်တရပီတရဒါဟာကံတရားပဲဘယ်သူမှအလုံးပြည့်စုံနေဆိုတာမရှိဘူးလူတိုင်းဟာကဲပေါင်းများစွာနဲ့တန်တရားလေနေအုံးမှာအကိုဘာပဲဖြစ်ဖြစ်တိုင်းဒီရှားတရားကိုပတ်မှာမြဲတယ်ရှိရနော်ကိုရဲ့ပါစင်နေကကိုရဲ့ပါစင်နေပါပဲအကိုရဲ့ဖြစ်တည်မှုတွေအကုန်လုံးညီမတို့ကခွင့်လွတ်နိုင်နေအမြဲတမ်းဒီတသက်မဲ့တဲ့ပဲမပြောင်းလဲပဲနဲ့အမြဲတမ်းချစ်သွားတယ်เนาะအကိုเนาะအကိုလည်းပေါ့အရန်လည်းချစ်တယ်ပြီးလို့ရှိရင်အကိုဒီထက်မကအောင်မြင်ပြီးတော့ဒီအတိုက်ခိုက်တွေဆိုတာကိုလုံးဝအကိုစိတ်ထဲကနေပြီးတော့ပေါ့เนาะအရန်ကြီးမခံစားပါနဲ့ညီမတို့ကအကိုအပေါ်မှာတရားကြီးတစ်ဖွဲ့ကိုနောက်ကနေရှိနေပြီမယ်เนาะအကိုဘလို့အချိန်မျိုးပဲရရောက်စိတ်တက်ကြရတဲ့အချိန်ပဲဖြစ်ဖြစ်ပျော်တဲ့အချိန်ပဲဖြစ်ဖြစ်အကိုနားမှာညီမတို့တိုင်လက်ရှာတွေကအမြဲရှိပြီးတော့အမြဲအားပေးနေရဖြစ်တဲ့အတွက်ကြောင့်ဘလို့ခက်ခဲတွေမှာပဲကြုံကြုံအမြဲအားတင်းထားပြီးတော့အကိုထုံးစံနိုင်ပေါ့နော်ရှေ့ဆက်သွားဖို့အမြဲယုံကြည်နေပါရဲ့လို့အားတင်းထားပါလို့အများကြီးချစ်ပါတယ်ယေရှု
တင်လိုက်တာဖန်တွေအားလုံးအကွာလည်းဒီညားတွေပြကျေးဇူးတင်လိုက်တာဒီဘက်ကိုလာခဲ့ပေးပါဦးဒီတဲကိုရောက်နေရနော်ဖန်တွေဒီတဲကိုရောက်နေရတကယ်ရောက်နေတာဩဝါ thank you အများကြီးပဲthank you so much ပါမတွေ့ရကြာဖြစ်တဲ့လူလည်းတွေ့ရတယ်ကျေးဇူးအများကြီးတင်ပါတယ်အာနေမင်္ဂလာပါဒီမကောင်းတဲ့ကြားရလာပြီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်လို့အာမတွေ့ရကြပြီနော်ကျေးဇူးအများကြီးတင်ပါတယ်လို့အဓိကလေဖန်တွေအဲ့လောက်ချစ်ပြီးတော့အဲ့လောက်အားပေးတဲ့ဆိုတော့အခုလိုအခိုက်တက်မျိုးကတိတ်ကိုတန်ဖို့ရှိပါတယ်အဲ့တော့ညီမလေးတို့အဝေးကြီးကနေပြီးတော့ဒီနေရာရောက်အောင်လာပေးကြတယ်သူ့အတွက်အခုလိုအဆင်သင့်ရှိနေပေးရအတွက်လည်းအကွာထိုင်းရဲ့အကိုကိုစားတငယ်ချင်းကိုစားကျေးဇူးအများကြီးတင်ပါတယ်အခုကျေးဇူးအများကြီးတင်ပါတယ်โอ้มิตาซูเรมูนอกกาลิอ้านาเรโลไม่ပြောเน่เนาะไม่ပြောเน่อ้านาเรโลไม่ပြောเน่มารุเบรอมาอ้านาเสียมูเนาะกูไรกูจะปองเนี่ยတော့ยังเปียวอ่ะบ่เนาะพี่ก็เลยกูยังฉิบียังอาเปียได้กูไอโดเนี่ยอนิกัดบ่เนาะป่วยดิมาတော့ต่วยได้ดาใบแม้ดีบ่เนาะดิโลย้ายกู้ยิเนี่ยตะคามาไม่ต่วยบ่อะแล้วกูไอโดเนี่ยต่วยอ่ะยินเน่แลคงเนี่ยไม่ใส่แลลุชาได้เล็ดติฉิบยายเราอี้ Thank youLove you. Love you all. ကိုနဲ့ကြတော့မျိုးစကားပြောပြတဲ့အခါမှာအကိုညီမကတော့မျိုးစိတ်ချင်နေတိတ်မကောင်းကိုရအပေးပါအောင်ဆိုပြီးပြောလိုက်ကိုကမျိုးစာဂေးပြီးတော့ပို့ပေးရပေါ့နော်အဲဒါလေးတွေကိုဖတ်ကြည့်စိတ်ခေါ်အဖြစ်အောင်ဆိုပြီးအမြဲအဲ့လိုမျိုးဟိုအပေးနှစ်သိမ့်ပေးခဲ့သူမို့လို့အရန်လေးစားရတဲ့ဟိုကိုရ idol တယောက်လည်းဖြစ်တယ်ပေါ့နော်ဟုတ်လက်ဆောင်နေပါအပြင်မှာလည်းအကိုနဲ့ကတွေ့ပါတယ်ပွဲတွေမှာတွေ့တယ်ပေါ့နော်ဒါပေမဲ့ဒီမှာကျတော့ပို့ပြီးတော့ပေါ့နော်ရင်ခုန်ရတာပေါ့နော်ကိုယ်စိတ်ထဲမှာလည်းပေါ့နော်ညီမတို့ကအတူပဲမှာအမြဲတမ်းရှိတယ်ဆိုတာလည်း तू သိတယ်ပေါ့နော်ဒီကွာရဲ့အတွက်လည်းဝမ်းသာပါတယ်ဒီကျေးဇူးအများကြီးတင်ပါတယ်ဟောလူကြီးလည်းတကူတကဖြစ်ကုန်ပြီကိုမွေးနေ့လေးလည်းနေပြီဆိုတော့လေကိတ်ကလေးလည်းဝယ်ဖြစ်သွားတယ်ပန်းစီလေးရကြတော့လေပန်းအချောက်ကလေးတော့မပေးပဲနဲ့ပေါ့နော်ပန်းစီအစိုးလေးကိုတကူတကရအောင်အာလိုက်ဝယ်ပြီးတော့မှကိုပေးခဲ့တာကိုစိတ်ကိုရှင်လန်းစေချင်တဲ့အရာအလုံးပေါ့နော်ညီမတို့ဒီ fan in အားကကိုစီမှာအများကြီးရှိတယ်အဲ့ဒီ in အားတွေကကိုနောက်မှအမြဲတမ်းရှိနေတယ်ဆိုတာလေးကိုဟာသိစေချင်အောင်လေးပါပဲဟုတ် Happy birthday to you me Happy birthday to meတယ်ဒီတစ်ချက်မကလည်းအောင်မြင်တဲ့အမှုပညာချင်းကြီးဖြစ်ပါစေ။ကဲမွေကျွေးမယ်နော်။ရရရ။စားလိုက်တာ။ကွာ။ရ။စတိပေါ့။အင်းဟိုမော်လေးဘောရကလေးကဒီချိန်အထိကိုခက်ခက်ခက်ခဲစူးစမ်းလာရဲဆိုတော့ညီမတို့ကလည်းမျက်မြင်ကိုတွေ့လေဒါဒီလိုစိတ်တက်ကြနေတဲ့အချိန်မှာညီမတို့ကအခုလိုမျိုးလာအားပေးရတဲ့အတွက်ကိုအရန်လဲဝမ်းသာတယ်ဖိတ်ကြားပေးတဲ့အမတီဖုန်းနဲ့ဖက်သားယူအားလုံးလည်းညီမကျေးဇူးတင်ပါတယ်ဟိုရင်လုံးမသိငယ်ဘူးမထွေဝေတော့ဘူး Thank you